Hello ပဲတက်ကနယ်လိုင်းရမှာကြိုဆိုပါရစေအခုဗီဒီယိုက Cable မျိုးအစားတွေ Cable installation method တွေ Cable support and Cable binding method တွေအကြောင်းကိုပြပြသွားမှာဖြစ်ပါတယ်ကျွန်တော်တို့ on site မှာ Cable မျိုးအစားများစွာကိုအသုံးပြုကြပေမဲ့ polyvinyl chloride PVC shaded Cable အမျိုးအစားကိုပို့ပြီးတော့မြတ်ပြစွာတွင်တွင်ကျယ်ကျယ်အသုံးပြုကြပါတယ်ဒါပေမဲ့ကျွန်တော်တို့ PVC Cable or wire ကိုအသုံးပြုတဲ့အခါကျရင်သူ့ကိုဒီ PVC trunking or PVC ပိုက်နဲ့တက်ဆင်ပေးရပါမယ်။ဘာလို့လဲဆိုတော့သူကလွန်ခဲ့သောပူခြင်း agent နဲ့ကာကွယ်မဲ့တက်ဆင်ခြင်းများမှာသူ့ရဲ့ insulator တွေ insulation cover တွေကိုသူထိခိုက်နေတာကြောင့်ဖြစ်ပါတယ်။ PVC cable ကိုအမျိုးအစား၃မျိုးနဲ့ကျွန်တော်တို့တွေ့မြင်နိုင်ပါတယ် single core PVC insulated cable single core PVC insulated and shaded cable PVC insulated and shaded string cable ဆိုပြီးတော့တွေ့နိုင်ပါတယ် single core PVC insulated cable တွေကို PVC puncture pipe or PVC trunking များမှာထည့်သွင်းတွေ့ရတဲ့ဆင်ရမှာပေါ့နော် solid ဒါမှမဟုတ်အမြင် standard ပုံစံနဲ့ထုတ်လုပ်ကြရပါတယ်အခုဒီပုံလေးကတော့အမြင်များစွာနဲ့ဖွဲ့စည်းတည်ထောက်ထားတဲ့ standard type single core PVC insulated cable အမျိုးအစားဖြစ်ပါတယ်။ခုနက single core PVC insulated cable အကြောင်းပြပြသွားဖြစ်ပါတယ်။အခုပြပြမှာက single core PVC insulated and shaded cable အကြောင်းပြပြသွားမှာဖြစ်ပါတယ်။ single core PVC insulated and shaded cable ဆိုတာက PVCဒီကဒီ insulation cover ပေါ်မှာအကာ shade နောက်ထပ်ထပ်အုပ်ထားခြင်းကိုခေါ်ဆိုခြင်းဖြစ်ပါတယ်ဒီ insulator များတဲ့ cable တွေကို transformer ကနေ MSP ကို distribution လုပ်တဲ့အပိုင်းတွေမှာထိခိုက်မှုအနေငယ်ကြုံတွေ့နိုင်တဲ့နေရာတွေမှာအသုံးပြုကြပါတယ် single core PVC insulated and shaded cable အကြောင်းပြီးသွားပြီဆိုတော့ PVC insulated and shaded string cable အကြောင်းကိုပြပြသွားချင်ပါတယ်PVC insulated and shaded string cable ဆိုတာကအခုပုံမှာပါတဲ့အတိုင်း PVC insulation cover အလျက်ကအုပ်ထားတဲ့ကိုးနှစ်ခုရောသုံးခုကို PVC အဲ့ဒီအလျက်က insulation cover တစ်ခုထဲမှာအပြိုင်ထည့်ထားတဲ့ပုံစံဖြစ်ပါတယ် PSCR မများတဲ့ဒီအိမ်တွင်းသုံးလျက်စစ်ပစ္စည်းတွေအတွက်အသုံးပြုနိုင်ပါတယ်ဒါပေမဲ့အပူပေးလျက်စစ်ပစ္စည်းများအတွက်တော့အသုံးပြုဖို့မသင့်တော့ပါဘူးအခုနောက်ထပ် cable သွယ်တန်းတက်ဆင်မှုနည်းစနစ်တွေအကြောင်းကိုထပ်ပြောသွားကြပါမယ်။ cable ကြိုးတွေကိုနေရန်ကတ်အမျိုးအစား socket တွေ switch တွေနဲ့ဒီတက်ဆင်နိုင်ဖို့ရာနေရန်အတွင်းကိုမြုပ်ပြီးတော့သွယ်တန်းရပါမယ်။ cable or wire ကြိုးကအခုနေရန် wall မျက်နှာပြင်အောက်ဒီ50mm ဒါမှမဟုတ်2လက်မထက်မများတဲ့အနက်တွေမှာ wall မြုပ်ပြီးတော့သွယ်တန်းမဲ့ဆိုပါကတန်းတဲ့ဒီဝက်ဥကဲ့သို့ဒီပစ္စည်းတွေထိုးပေါက်ခြင်းမှာကာကွယ်ရန်အတွက်တင့်လျော်တဲ့ဒီ protection ပါရှိရပါမယ် protection ဆိုတာက insulation ကောင်းကောင်းမွန်မွန် quality ကိပြည့်တဲ့အမျိုးအစား wire ကို cable တွေကိုအသုံးပြုပေးရမယ်လို့ပြောတာဖြစ်ပါတယ် cable တွေကိုသွယ်တန်းတက်ဆင်တဲ့အခါမှာ cable ရဲ့ weight အလေးချိန်ကြောင့်ပျက်စီးမှုမဖြစ်ပေါ်စေရန်တင့်လျော်တဲ့ကွာဝေးအပိုင်းခြားတွေနဲ့ဒီ support တွေကိုတက်ဆင်ပေးရပါမယ် cable တွေကိုကွေးတဲ့အခါမှာဘန်းတဲ့အခါမှာ insulation cover လျက်ကပျက်စီးမှုမရှိစေရန်အတွက် cable အမျိုးအစားနဲ့ရွေးစားကိုလိုက်ပြီးတော့တင့်တော်တဲ့အတွင်းအချင်းဝက်တိုင်းတာနဲ့ကွေးဖို့လိုအပ်ပါတယ်အခုဗီဒီယိုက cable နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြပြသွားခဲ့တာဖြစ်ပါတယ်နောက်ဗီဒီယိုတွေမှာဆက်လက်တွေ့ဆုံကြမယ်နော်အားလုံးကျေးဇူးအများကြီးတင်ပါတယ်